ပြည်သူများ၏အသက်ကိုကယ်တင်ရန်စစ်အာဏာရှင်ချုပ်ငြင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးကုလသမဂ္ဂကထိရောက်သောအရေးယူမှုနှင့်ကူညီမှုပေးရန်တမ်မတ်ကြီးဦးကျော်မိုးထွန်းတောင်းဆိုမြန်မာပြည်သူများ၏အသက်ကိုကယ်တင်ရန်စစ်အာဏာရှင်စနစ်ချုပ်ငြင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးကုလသမဂ္ဂကထိရောက်သောအရေးယူမှုဆောင်ရွက်ရန်တမ်မတ်ကြီးဦးကျော်မိုးထွန်းကကုသလက်မှတ်ကအထွေထွေညီလာခံတွင်တင်ပြတောင်းဆိုလိုက်ပြီး February 9ရက်နေ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂတွင်ရင်းမှုချုပ်၏အစီရင်ခံစာနှင့်ပတ်သက်၍ဆွေးနွေးသည့်98ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံ၏54ကြိမ်မြောက်မျက်နှာဆုံညီအစည်းအဝေးတွင်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကထိုသို့တောင်းဆိုလိုက်ခြင်းဖြစ်ကြောင်းသိရှိရသည်မြန်မာနိုင်ငံအရေးကိစ္စအတွက်လုပ်ငန်းစဉ်များအရေးယူဆောင်ရွက်မှုများပြုလုပ်ရာတွင်မြန်မာပြည်သူများ၏ဘဝများအတုံးချခံစတေးခံမဖြစ်တဲ့ရင်းအစားမြန်မာပြည်သူများ၏အသက်ကိုကယ်တင်ရန်နှင့်ပြည်သူများကြိုးပမ်းဆောင်ရွက်နေသည့်စစ်အာဏာရှင်စနစ်ချုပ်ငြင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့အတွက်ကိုမြစ်တီတီပံမိုးကူညီရန်ဦးကျော်မိုးထွန်းကတောင်းဆိုသည့်မြန်မာနိုင်ငံတွင်မအောင်မြင်သောစစ်အာဏာသိမ်းမှုသည်၄နှစ်တာကာလသို့ပင်ချင်းနှင်းဝင်ရောက်လာခဲ့ပြီဖြစ်ကြောင်းလွန်ခဲ့သော၃နှစ်အတွင်းအကြီးမားဆုံးဆုံးရှုံးခဲ့သည်မှာပြည်သူများ၏အသက်များပင်ဖြစ်ကြောင်းအကြမ်းဖက်အာဏာသိမ်းစစ်တပ်ကအပြစ်မဲ့ပြည်သူပေါင်း 4,400 ကျော်ကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့ပြီးလူပေါင်း 2,000 ခွဲကျော်ကိုမတရားဖမ်းဆီးချုပ်နှောင်ခဲ့ကြောင်းထို့အတူနိုင်ငံတွင်းရှိပြည်သူပေါင်း 2.6 တန်းခန့်သည်အကြမ်းဖက်စစ်တပ်၏တိုက်ခိုက်မှုများကြောင့်နေရက်ဆုံးခွာ၍တိမ်းရှောင်ထွက်ပြေးနေရလျက်ရှိကြောင်းအာဏာသိမ်းစစ်တပ်၏တပ်ဖွဲ့ဝင်များသည်ဘာသာရေးအဆောက်အအုံများအပါအဝင်အရက်သားအဆောက်အအုံပေါင်း 8,000 ကျော်ကိုဖျက်ဆီးခြင်းသို့မဟုတ်မိရှုခြင်းများကိုလုပ်ဆောင်ခဲ့ကြောင်းလူပေါင်း 19 တန်းနီးပါးမှလူသားချင်းစာနာထောက်ထားမှုအကူအညီများကိုအရေးတကြီးလိုအပ်လျက်ရှိပြီးလူကြီးရည်ဤတဝက်မှာဆင်းရဲမွဲတေမှုဒဏ်ကိုခံစားနေရပြီဖြစ်ကြောင်းတမ်မတ်ကြီးကရှင်းပြသည်တစ်ဖက်တွင်လည်းမြေပြင်၌ဒီမိုကရေစီအင်အားစုများသည်အနိုင်ရရှိနေပြီးစစ်တပ်သည်နေ့စဉ်နှင့်အမျှအတုံးယုံဖြင့်ရှုံးနိမ့်နေကြောင်းသို့သောစစ်တပ်ကတိုက်လေယာဉ်များနှင့်ဆရဟတ်ယာဉ်များကိုအသုံးပြ၍စာတင်ကြောင်းများစစ်ရုံများနှင့်ဘာသာရေးအဆောက်အဦများအပါအဝင်အရက်သားပြည်သူများနေထိုင်ရာဒေသများကိုဆက်လက်တိုက်ခိုက်လျက်ရှိကြောင်းပြီးခဲ့သည့်တနင်္လာနေ့ကပင်ကရင်နီကယားပြည်နယ်ဒီမော့ဆိုမျိုးနယ်ရှိကျောင်းတစ်ကျောင်းကိုစစ်တပ်ကလေကျောင်းမှတဆင့်တိုက်ခိုက်ခဲ့ရာကလေးငယ်အချို့သေဆုံးခဲ့ပြီးအများအပြားဒဏ်ရာရရှိခဲ့တဲ့တမ်မတ်ကြီးဦးကျော်မိုးထွန်းကပြောဆိုသည်အခြားတစ်ဖက်တွင်လည်းစစ်တပ်သည်အမျိုးသားပြန်လည်ရင်ကြားစစ်ရေးနှင့်ငြိမ်းချမ်းရေးလုပ်ငန်းစဉ်များကိုပြတ်သုံးစေခဲ့ကြောင်းတရားမဝင်စစ်အာဏာသိမ်းမှု၏နောက်ဆက်တွဲအဖြစ်အွန်လိုင်းခြေပြုငွေကြေးလိမ်လည်ခြင်းမူရစီဝါနှင့်လူကုန်ကူးမှုများစသည့်နေဆက်ဖြတ်ကျော်ရာဇဝတ်မှုများသည်မြန်မာနိုင်ငံ၏နေဆက်ဒေတာများလျှောက်တွင်ကြောက်ခမန်းလီလီမြင့်တက်လာခဲ့ပြီးဒေတာတွင်တည်ငြိမ်ရေးနှင့်ငြိမ်းချမ်းရေးကိုချိမ့်ချောက်လျက်ရှိကြောင်းသိရှိရသည်မြန်မာနိုင်ငံကိစ္စသည်နိုင်ငံရေးပြဿနာဖြစ်ကြောင်းရင်းမြစ်ပြဿနာကိုမဖြေရှင်းဘဲလူသားချင်းစာနာထောက်ထားမှုသို့မဟုတ်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလိုအပ်ချက်များအားကိုသာဦးတည်ဖြစ်ရှင်းပေးရုံများဖြင့်လုံလောက်မှုမရှိတကယ်သူရေရှည်တည်တတ်နိုင်မည်လည်းမဟုတ်ကြောင်းထို့ကြောင့်မြန်မာနိုင်ငံ၏ပြဿနာကိုကင်တွယ်ဖြေရှင်းရန်ဗတ်ပေါင်းစုံမှချင့်ကပ်မှုမျိုးကိုလိုအပ်ပါကြောင်းထို့အတူမိသည့်အခြေအနေမျိုးတွင်မဆိုလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိစ္စအားနိုင်ငံရေးအဖြစ်အသုံးမချတဲ့ကြောင်းမြန်မာနိုင်ငံအရေးကိစ္စအတွက်လုပ်ငန်းစဉ်များအရေးယူဆောင်ရွက်မှုများပြုလုပ်ရာတွင်မြန်မာပြည်သူများ၏ဘဝများအသုံးချခံစတေးခံမဖြစ်သင့်ပါကြောင်းရင်းအစားမြန်မာပြည်သူများ၏အသက်ကိုကယ်တင်ရန်နှင့်ပြည်သူများကြိုးပမ်းဆောင်ရွက်နေသည့်စစ်အာဏာရှင်စနစ်ချုပ်ငြင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့အတွက်ကိုမြစ်တီတီပံ့ပိုးကူညီမှုမျိုးသာဖြစ်တဲ့ကြောင်းတမ်မတ်ကြီးကထောက်ပြသည်စစ်ရာဇဝတ်မှုများနှင့်လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများနေ့စဉ်နှင့်အမျှဖြစ်ပေါ်နေသည့်အခိုက်အတန့်အထူးသဖြင့်ကမ္ဘာတစ်လောဖြစ်ပျက်နေသောပဋိပက္ခများအားလုံးအပေါ်၌နိုင်ငံတကာအတိုက်အဝန်းနေဖြင့်ပြည်ဝင်ညီမျှသောအာယုံစူးစိုက်မှုရှိသင့်သည်ဟုရှုမြင်ပါကြောင်းမြန်မာနိုင်ငံအရေးကိစ္စသည်လည်းချွင်းချက်မဖြစ်သင့်ကြောင်းကုလသမဂ္ဂနိုင်ငံအတွင်းရှိကုလသမဂ္ဂဖွဲ့များအေဂျင်စီများအထူးသဖြင့်ပဋိပက္ခဖြစ်ပွားရာဒေသများတွင်လုတ်ကင်ဆောင်ရွက်နေကြသည့်အေဂျင်စီများအနေဖြင့်ယခုအာဂျင်နာအောက်မှတင်သွင်းလာမည့်အစီရင်ခံစာတွင်မြန်မာအရေးအားပုံမှန်မျှတစွာထည့်သွင်းဖော်ပြပေးနိုင်ရန်မျှော်လင့်ကြောင်းရင်းကဆက်လက်ပြောဆိုသည့်မြန်မာနိုင်ငံတွင်ဖြစ်ပွားနေသည့်အခြေအနေများအတွက်ကုလသမဂ္ဂအနေဖြင့်ပုံမိုတက်ကြွသောအခန်းကဏ္ဍမှပါဝင်ခြင်းကအလွန်အရေးပါကြောင်းဤနေရာတွင်ကုလသမဂ္ဂအတွင်ရေးမှုချုပ်၏မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အားအလင်းအမြန်ခန့်အပ်နိုင်ရေးကိုလည်းတောင်းဆိုလိုပါကြောင်းကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများနှင့်နိုင်ငံတကာအသိုက်အဝန်းတို့အနေဖြင့်မြန်မာနိုင်ငံရှိပြည်သူများ၏အခက်အခဲကိုအလေးအနက်ထား၍စစ်အာဏာရှင်စနစ်ပပျောက်ရေးနှင့်မြန်မာနိုင်ငံတွင်
Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရန်ထိရောက်သောအရေးယူဆောင်ရွက်မှုများပြုလုပ်ပေးသင့်ပါကြောင်းတန်မတ်ကြီးဦးကျော်မိုးထွန်းကတင်ပြတောင်းဆိုခဲ့သည်။